မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အန်ရဲ့ဩဂတ်လ9ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီသတင်းတွေထဲမှာတော့ TNL ကသိမ်းယူထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့မှာစစ်ကောင်စီတပ်ကလေကြောင်းနဲ့ဘုံကျဲမှုကြောင့်သေဆုံးပြည်သူ6ယောက်အထိရှိခဲ့ပါတယ်။ချင်းပြည်နယ်မြောက်ပိုင်းတီးတိမ်မြို့သိမ်းစစ်စင်ရေးကိုတော့မကြမီဖော်ဆောင်တော့မှာဖြစ်တဲ့အတွက်နောက်ဆုံးလိုင်းအိမ်ပြန်လိုင်းရန်ပုံငွေကမ်ပိန်းကို9ညလှုပ်ဆောင်ရမှာဒေါ်လာ3သိန်းကျော်ထောက်ပံ့ကူညီမှုရရှိထားပါတယ်။သတင်းလွှာရီထဲမှာတော့အင်အားနည်းလာတဲ့စစ်ကောင်စီကမော်လမြိုင်မှာလုံခြုံရေးအတွက်ဘယ်လိုမျိုးစီစဉ်နေပါသလဲ။ဖုန်းအင်တာနက်ပြတ်တောက်နေတဲ့အတွက်ဝိုင်းမော်ကစစ်ပေးရှောင်တွေဘလို့အခက်တွေ့နေကြပါသလဲရွေးကောက်ပွဲမှာပါဝင်မဲ့သူတွေကိုမွန်တော်လန်ရေးတပ်ဖွဲ့တွေကဘလို့သဘောထားမှလဲဆိုတာနဲ့ခုနှစ်လအတွင်းဂရနီပီထဲမှာတော့ဘုံကျဲတိုက်ခိုက်မှုဘလောက်များများလှုပ်ဆောင်ခဲ့တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်တောင်တမ်တို့ TNL ကတင်းယူထားတဲ့ရှမ်းပြည်မြောက်ပိုင်းကိုခိုင်မြို့မှာစစ်ကောင်စီရဲ့လေကြောင်းဘုံကျဲတိုက်ခိုက်မှုကြောင့်သေဆုံးပြည်သူ6ဦးနဲ့ထိခိုက်ဒဏ်ရာရရှိသူ10ဦးအထိရှိလာပြီးဆိုင်ခန်းပေါင်း400ထက်မနည်းမီးလောင်ပျက်စီးခဲ့တယ်လို့ TNL ကထုတ်ပြန်ပါတယ်စစ်ကောင်စီဟာတိုက်ပွဲဖြစ်ပွားမှုမရှိဘဲကိုခိုင်မြို့ကိုတင်းလာတဲ့ညနေပိုင်းမှာလေကြောင်းနဲ့၄ကြိမ်လာရောက်ပြီးပေါင်900ဘုံခုနှစ်လုံးကျဲချတိုက်ခိုက်ခဲ့တာကြောင့်ကိုခိုင်မျိုးရက်ကွက်9နဲ့ရက်ကွက်10တို့မှရှိတဲ့ဒေသခံ6ဦးဘုံစားထိမှန်တေဆုံးပြီး10ဦးထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ TNL ကထုတ်ပြန်ထားတာပါဘုံကွဲမှုကြောင့်ကိုခိုင်မျိုးမှဈေးမှရှိတဲ့ဆိုင်ခန်းပေါင်း400တခန်းလဲမြေလောင်ပျက်စီးခဲ့တယ်လို့အရက်သားနေအိမ်10အိမ်ထက်မနည်းလဲထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါတယ်တိုက်ပွဲဆုံးမဟုတ်တဲ့အရက်သားနေထိုင်ရာနေရာဒေသတွေကိုအခုလိုလေကြောင်းတိုက်ခိုက်မှုတွေပြုလုပ်နေတာကိုလည်းညီနောင်မဟာမိတ်သုံးဖွဲ့ကကန့်ကွက်ရှုတ်ချထားပါတယ်တိုက်ပွဲဖြစ်ပွားနေရာမဟုတ်တဲ့မြို့ရွာတွေကအရက်သားနေထိုင်ရာနေရာတွေကိုတိုက်ခိုက်နေတဲ့စစ်ကောင်စီတပ်ကိုဟန့်တားပေးဖို့လဲအိမ်နီးချင်းနိုင်ငံဖြစ်တဲ့တရုတ်ပြည်သူတမ္တနိုင်ငံနဲ့နိုင်ငံတကာအတိုင်းဝိုင်းတွေကိုညီနောင်မဟာမိတ်သုံးဖွဲ့ကတောင်းဆိုထားပါတယ်တနင်္သာရီတိုင်းပလောမြို့နယ်ပလားမြို့ရဲစခန်းနားမှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွေစစ်ကောင်စီတပ်ဖွဲ့ဝင်3ယောက်သေဆုံးပြီးတော့2ယောက်ဒဏ်ရာရရှိခဲ့တယ်လို့မြင်းခရိုင်အမှတ်1တပ်ရင်းကပြောပါတယ်ပလားမြို့ရဲစခန်းနယ်အဲ့ဒီအရှိမရှိတဲ့စစ်ကောင်စီစစ်စည်ရေးဂိတ်ကိုတနင်္လာနေ့ညနေကတော်လှန်ရေးမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်ဒီတိုက်ခိုက်မှုကြောင့်နှစ်ဖက်အပြန်အလှန်ပစ်ခတ်မှု나ယူဝက်ကြောအကြာဖြစ်ပွားခဲ့ပြီးတော်လှန်ရေးတပ်ဖွဲ့တွေကလက်ဦးမှုရယူနိုင်ခဲ့တဲ့အတွက်စစ်ကောင်စီကအထိနာခဲ့တာဖြစ်ပါလေနှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေရဲစခန်းကိုဝင်ထွက်သွားလာမှုရှိနေတဲ့ပလောမြို့နယ်ပြည်သူ့စစ်အဖွဲ့ခေါင်းဆောင်ရဲ့တူဖြစ်တဲ့သူအသက်20အရွယ်ကိုတင်းကားဆိုတဲ့သူလည်းကြည်ထိမှန်သေဆုံးခဲ့တယ်လို့ဆိုကြပါတယ်တောင်ပလောင်မြို့တာလူမြောက်ရေးတပ်တော် TNL PDF ပူပေါင်းတပ်တို့သိမ်းယူထားတဲ့ရှမ်းပြည်မြောက်ပိုင်းနောင်ချုံမြို့နယ်ဘက်ကိုစစ်ကောင်စီကစစ်ရင်အားဖြင့်တင်းလာနေတဲ့အတွက်တိုက်ပွဲဆက်တိုက်ပြင်းထန်ဖြစ်ပွားလာနေပါတယ်။နောင်ချုံမြို့တောင်ဘက်ရှိရွှေမြုပ်ထုံးနယ်ရေဖြူကျေးရွာနီးတောင်ကြီးရဆောက်ဘက်ကနေအင်အားဖြည့်လာတဲ့စစ်ကောင်စီရင်တန်းကို TNL နဲ့ PDF ပူပေါင်းတပ်တို့ကမနေ့ကမနေ့ပိုင်းကစပြီးပူပေါင်းတိုက်ခိုက်ခဲ့တာပါ။ဒီနေ့10ရက်နေ့တုန်းကနောင်ချုံမြို့ကို TNL ဦးဆောင်တဲ့တော်လှန်ရေးတပ်ဖွဲ့တွေနောင်ချုံမြို့ကိုသိမ်းပိုက်လိုက်တဲ့နောက်ပိုင်းရှမ်းပြည်တောင်ပိုင်းကလော့ခြေဆိုင်စစ်ကောင်စီတပ်မ99လျောက်ခန့်ရင်တန်းစစ်ကား32စီးကပတ်ထူတပ်မျိုးကနေအင်အားဖြည့်တင်းပြီးစစ်ကြောင်းထိုးလာတာလို့စစ်ရေးတပ်ရင်းအင်မြစ်ကရှမ်းတန်တော်ဆင့်ကိုပြောပါတယ်ရခိုင်ပြည်ကွာမြို့နယ်တဲကုန်းရွာနားမှာရှိတဲ့ပင်လယ်ပြင်မှာရပ်ထားတဲ့စစ်ကောင်စီရဲ့နေဗီတပ်ကရွာရဲ့အနောက်ဘက်မှာရှိတဲ့တောင်ကျိုးကိုမင်းညာကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ရွာနားကပင်လယ်ပြင်မှာရပ်ထားတဲ့စစ်ကောင်စီရဲ့နေဗီတပ်ကည10နာရီလောက်မှာလက်နက်ကြီးနဲ့8ကြိမ်ပစ်ခတ်တိုက်ခိုက်ခဲ့လို့ရွာကန်တွေအကုန်လန့်ပြီးထွက်ပြေးနေရတယ်လို့လည်းတဲကုန်းရွာကန်တယောက်ကအတည်ပြုပါတယ်။ချင်းပြည်နယ်မြောက်ပိုင်းတီးတိမ်မြို့သိမ်းစစ်စင်ရေးကိုမကြမီဖော်ဆောင်တော့မှဖြစ်တဲ့အတွက်န
Now so line in Bian Lanyambu Mwekambengo. Kunenya lo sang yama dola the danger, tau pamu yashi tare lo PDF so langa kunun tumu piobare. Ao chinga de duro a die duro bian po chen yao pi sure gongsi ne yambu mwishara pibi. Edia dwa dide mu densisi ye pilo ma pite dwa. Now so line in Bian Lan sure gongsi ne yambu mwishara keda balo. PDF so lam pio yesu kun shidu kuro baka piobare. Now so line in Bian Lan yambu mwekambengha. မြို့သိန်းစစ်စင်ကြီးရဲ့အတွက်ဆန္ဒရိတ်ခါပိုင်းနဲ့လက်နက်ခဲရန်တွေအချိန်မီဖြစ်တင်နိုင်ဖို့အဓိကရည်ရွယ်လှုပ်ဆောင်တာဖြစ်တယ်လို့လည်းပြောပါတယ်။အဲ့ဒီကမ်ပိန်းကာလခုနှစ်ရက်အတွင်းဒေါ်လာ300,000ခန့်ရရှိထားပြီဖြစ်တယ်လို့လည်းဆိုပါတယ်။ နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:25စက္ကန့်မိနစ်ကနေ9:25ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စစ်ကောင်စီကနယ်မြေအပြေးအဝထိန်းချုပ်ထားတဲ့ မွန်ပြည်နယ်ရဲ့မြို့တော်မော်လမြိုင်မှာတော့လုံခြုံရေးအတွက်ဒေသအတွင်းကလူငယ်တွေကိုနေ့စဉ်အငှားခေါ်ယူအသုံးပြုလာတယ်လို့မြို့ကန်တွေကတန်လွင်ထိုင်းကိုပြောကြပါတယ်။အသေးစိတ်ကိုတော့အေမီဆန်ကပြောပြထားပါတယ်။နိုင်ငံနဲ့ခုခံတော်လှန်စစ်တိုက်ပွဲတွေမှာထိခိုက်သေးဆုံးမှုများပြားလာတာလက်နက်ချအညံ့ခံမှုတွေကြောင့်တပ်အင်အားပြုံးလိလာတဲ့စစ်ကောင်စီဟာနယ်မြေတည်ငြိမ်တဲ့ဒေသတွေမှာလုံခြုံရေ
တရက်လျင်ကျက်8000လုံးနဲ့နေစားငှားခေါ်ယူအသုံးပြုလာတာဖြစ်ပါတယ်စစ်ကောင်စီတပ်ဟာနေစားငှားခေါ်ယူထားတဲ့သူတွေကိုစစ်ဝတ်စုံနဲ့လက်နက်တပ်ဆင်ပေးတာမျိုးရင်းလှည့်ကင်းနှစ်လေတာပိတ်ဆို့စစ်ဆေးတာနဲ့အစင်းစစ်ဆေးတဲ့နေရာတွေမှာခိုင်းစီတာတွေရှိနေပါတယ်ကျွန်တော်ရောက်ကွက်တယ်မှာဘာလို့လဲဆိုတော့ရန်မူရအဲ့လိုဟိုနည်းနည်းလေးအိမ်မနိုင်တဲ့ကောင်းလေးလေးလွင့်နေတာဝီလာဝါလာလို့ပြီးတော့အလုံးမရှိကြမ်းမရှိစလေလေးချားလိုက်ပုံလေးတုံးလိုက်ဟိုသွားပြီးတော့ဝူဝါလို့ပြီးတော့အဲ့လေးကြောက်လိုက်အလူကောင်းနေအများကြီးဒီရုပ်8000ရမယ်ဖို့အဖုံးလူရင်ဖုံးဝယ်ပြီးမယ်ယူဖောင်းပြီးမယ်သနာပြီးမယ်ဆိုအလူစီယုံပြီးတော့ခေါ်လာများတော့ပေါ့မွန်ပြည်တော်လည်းတက် MSRS ပြောရေးဆိုခွင့်ရှိသူနိုင်ငံကားကတော့အခုလိုလမ်းပေါ်ကလူငယ်တွေကိုတနက်ကင်ခိုင်းပြီးပြည်သူလုံခြုံရေးနဲ့ဆက်ဆံရေးတွေမှာအသုံးပြုနေတာဟာရွံစရာကောင်းတဲ့လုပ်ရည်ဖြစ်တယ်လို့ဝေဖန်ပါတယ်။ဒီစစ်ကောင်စီတပ်တွေရဲ့လုံရက်ကကျွန်တော်တို့ဒီဂျေးစားတပ်တွေထက်အတော်ဆိုးတဲ့အခြေအနေပါ။ဂျေးစားတပ်ကိုငားရမ်းတယ်ဆိုလို့ရှိရင်ဂျေးစားတပ်မှာသူစီကန်ရှိတယ်၊သူစီးနဲ့သူကန်နဲ့ရှိတယ်ဗျ။အခုကကြတော့ကျွန်တော်တို့လမ်းပေါ်ကလူငယ်တွေကိုဒီတိုင်းပဲလက်နက်အပ်ပေး uniform အပ်ပေးပြီးတော့ဒီပြည်သူတွေနဲ့ဟိုဆက်ဆံရေးပြည်သူတွေကိုဟိုစစ်ဆေးတာတို့လောက်တာဒါအင်မတန်မှဟိုယွန်စရာကောင်းတဲ့လောက်ရဖြစ်တယ်လို့เนาะမော်နမြိုင်မြို့မှာတော့စစ်ကောင်စီဟာလူငယ်တွေကိုပြည်သူစစ်တဲဝင်ဖို့စီယုံတာစစ်မှုထမ်းဖို့အတွက်လိုက်လံဖမ်းဆီးခေါ်ဆောင်တာပြင်လက်ရှိမှာနေစားငားရမ်းပြီးလုံခြုံရေးဆောင်ရွက်တာတွေကအစလှုပ်ဆောင်လာတာပဲဖြစ်ပါတယ်။ဖုန်းနဲ့အင်တာနက်လိုင်းတွေပြတ်တောက်နေတဲ့အတွက်ကချင်ပြည်ဝိုင်းမော်မြို့နယ်ထဲမှာရှိတဲ့စစ်ပေးဆောင်စခန်းတချို့ဟာအကူအညီပေးနေတဲ့အဖွဲ့အစည်းတွေနဲ့အဆက်အသွယ်တွေပြတ်တောက်သွားပြီးစားနပ်ရိက္ခာအကူအညီရရှိဖို့ခက်ခဲနေတယ်လို့စစ်ဆောင်စခန်းတာဝန်ရှိသူကကချင်သတင်းဌာန KNG ကိုပြောပါရယ်။အသေးစိတ်ကိုတော့အခုမှအတွဲကပြောပြထားပါတယ်ရှင်။မိုင်းနာကျေးရွာအိုးစုလပန်ကျေးရွာမှာရှိတဲ့တွဲလိုက်မြတ်တာလူမျိုးပေါင်းစုံအိုရန်ဆစ်ဆောင်စခန်းပြည်သူတွေနဲ့နှောင်းချင်းဆစ်ဆောင်စခန်းကစစ်ပေးဆောင်ပြည်သူတွေဟာစာနယ်ရက်ကပြက်လောက်တလောက်ရှိနေပြီဖြစ်တယ်လို့ဆစ်ဆောင်စခန်းတာဝန်ခံတွေကပြောပါတယ်။အဲ့ဒီထဲကအိုရန်ကျေးရွာကစစ်ပေးဆောင်ပြည်သူတွေဟာတပတ်စာတန်ရက်ကကျန်တော့တယ်လို့ဆစ်ဆောင်တာဝန်ခံကအခုလိုပြောပါတယ်။စာနယ်ရက်ကစပါးရီတော့မရှိတော့ဘူး။စံနေငယ်ပဲရှိတော့တယ်။အဲ့ဒါနေပဲတောင်းခံနေကြတာပေါ့။လင်းငါရဆာပဲရှိတော့မယ်ထင်တယ်။မစမလီရလည်းမချရဲနေတယ်။ဂျူလိုင်လ23ရက်နေ့ကစာပြီးကချင်ပြည်နယ်တပင်းနယ်လုံးဖုန်းနဲ့အင်တာနက်လိုင်းတွေပြတ်တောက်သွားတဲ့အတွက်အကူအညီပေးနေကြအဖွဲ့အစည်းတွေနဲ့လည်းအဆက်အသွယ်တွေပြတ်ပြီးစာနယ်ရိက္ခာပြက်လက်လာနေတာဖြစ်ပြီးတွဲလိုက်မြတ်တာစူပေါင်းစောင်းစခန်းမှာအရင်ကအင်ဂျင်20ကျော်သာရှိခဲ့ပေမဲ့လက်ရှိအင်ဂျင်30ထိတိုးလာပြီးလို့ရတရားနေပါရှိလာပြီဖြစ်တယ်လို့ဆက်ဆောင်စခန်းတောင်းဝင်ခန်းကပြောပါတယ်။အဒီထမမတန်ဆွမ်းဆန်းငါဦးကလေးတင်ရ30ကျော်ပြန်ကိုဝင်ဆောင်မိခင်ဦးနဲ့တက်ကြီးယူဦးတို့လည်းပါဝင်တယ်လို့ဆိုပါတယ်။ Yeah, once the name
ကျွန်တော်တို့လည်းဒီဘက်ကိုအခုမှပြောင်းလာတော့အကူအညီပေးတဲ့သူတွေလည်းဒီဘက်ကိုမရောက်သေးဘူးပေါ့ကျွန်တော်တို့လည်းတက်နိုင်လောက်တော့အကူအညီတွေလိုက်တောင်းထားတယ်ဆက်ဆောင်တို့ကစားနပ်ရိက္ခာပြက်လက်လာတာနဲ့အတူငွေကြေးကခင်းမှုတွေရှိနေတဲ့အတွက်ဆိုရင်ဘူပန်နေကြတာပဲဖြစ်ပါတယ်ကချင်ပြည်နယ်တစ်ခုလုံးမှာဖုန်းနဲ့အင်တာနက်လိုင်းတွေဇူလိုင်လ27ရက်နေ့ကတည်းကနေပြတ်တောက်သွားပြီးခရမ်းမြောင်းနေ့မှာတော့မြချင်းသားမျိုးအစိုးရအယုံနဲ့တချို့နေရာတွေမှာ MBD ဖုန်းလိုင်းတွေရရှိခဲ့ပေမဲ့အကန့်အသတ်နဲ့သာရရှိနေတာဖြစ်ပါတယ်စစ်ကောင်စီကကျင်းပမဲ့ရွေးကောက်ပွဲမှာပါဝင်တဲ့သူတွေအားလုံးကိုမွန်တော်လိုင်းရေးအင်အားစုတွေကစစ်ကောင်စီရဲ့တောက်တိုင်အဖြစ်သတ်မှတ်သွားမယ်လို့ဆိုလိုက်ပါတယ်ဒီသတ်မှတ်ချက်ကြောင့်ဘာတွေဖြစ်လာနိုင်တယ်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးပါမယ်ရှင်စစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲမှာပါဝင်ပါတဲ့နေသူအားလုံးကိုသူရဲ့တောက်တိုင်အဖြစ်သတ်မှတ်သွားမယ်လို့တော်လိုင်းရေးအင်အားစုတွေကပြောလိုက်ပါတယ်စစ်ကောင်စီကကျင်းပဖို့ကြိုးစားနေတဲ့ရွေးကောက်ပွဲကိုလက်ခံတိမပြုမှာမဟုတ်ကြောင်းနဲ့ဒီကပွဲမှာပါဝင်ပတ်သက်နေသူတွေကိုလည်းစစ်ကောင်စီရဲ့ထောက်တိုင်ဖြစ်တမှတ်တော်မယ်လို့မွန်ပြည်တော်လိုင်းရေးတပ် NSRF ရဲ့ပြောရဆိုခွင့်ရှိသူပုဏ္ဏကာကအခုလိုပြောထားပါဗျ။စစ်ကောင်စီကျင်းပတဲ့ရွေးကောက်ပွဲမှာပါဝင်နေတဲ့သူတွေကိုစစ်ကောင်စီထောက်တိုင်သူတွေဖြစ်တမှတ်တော်မယ်။ဒါကြောင့်သူတို့အတွက်အန္တရာယ်ကြီးမားတယ်။စစ်ကောင်စီကိုဝန်ရံပေးလို့ပဲရွေးကောက်ပွဲမှာဖြစ်လာတာ။သူတို့ဝန်ရံပေးတယ်မရှိဘဲနဲ့ဒီရွေးကောက်ပွဲကဖြစ်လာစရာအကြောင်းလည်းမရှိဘူး။အ ਨੇ ဆောင်အဲ့ဒီလူတွေကသူတို့စစ်ကောင်စီအကြိုက်လို့လက်ရောပေးရတယ်။ဒါကြောင့်တော်လည်းရင်အဖွဲ့တွေကသူတို့စစ်ကောင်စီထောက်တိုင်းသူတွေအဖြစ်သတ်မှတ်ထားတယ်။လက်နဲ့ကင်ခုခံတော်လာမှုနဲ့တိုက်ပွဲတွေကြောင့်လူလက်ပြီးတရားမျှတတဲ့ရွေးကောက်ပွဲကျင်းပဖို့အသာစီဖြစ်စေတဲ့အတွက်စားချင်ကကွဲတဲ့အကြောင်းကိုမွန်တိုတက်ရေးပါတီအပါအဝင်နိုင်ငံရေးပါတီ24ပါတီကထောက်ပြန်ထားပါတယ်။စစ်ကောင်စီထောက်ခံသူတွေကိုရန်သူဖြစ်သတ်မှတ်ထားတဲ့အတွက်တော်လိုင်းရေလုံငန်းစဉ်ကိုစတင်ပြီးတော့စစ်ကောင်စီရဲ့ရွေးကောက်ပွဲမှာပါဝင်နေသူအလုံးကိုလည်းပြန်သူဖြစ်တတ်မှတ်သွားမယ်လို့မွန်ပြည်ကာကွယ်ရေးတပ် NSDF တောက်တာတီရီမွန်ချန်ကအခုလိုပြောပါတယ်စစ်ကောင်စီကိုရောစစ်ကောင်စီကိုထောက်ခံတဲ့သူတွေရောရန်သူအဖြစ်ကျွန်တော်တို့သတ်မှတ်ထားတယ်ဒါကြောင့်ရွေးကောက်ပွဲမှာပါဝင်နေသူတွေကသူတို့အသက်အန္တရာယ်တစ်ခုတစ်ခုဖြစ်လာရင်ကျွန်တော်တို့တာဝန်ယူမှာမဟုတ်ဘူးကျွန်တော်တို့ရဲ့တော်လိုင်းရေမူဝါဒမှာချမှတ်ထားတဲ့စီမင်းစီကံအတိုင်းကျွန်တော်တို့လောက်ဆောင်သွားရမယ်ဖြစ်တယ်။တစ်ခေါက်စီချင်းပါမယ်ရေကောက်ပွဲကိုတော်လိုင်းရဲ့အင်အားစုတွေအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေကကာကွယ်ထားပါတယ်ရှင်။ခရနီပြည်နယ်ထဲမှာစစ်ကောင်စီတပ်ကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်မှုကို9လအတွင်းအကြိမ်900လောက်လှုပ်ဆောင်ခဲ့တယ်လို့ခရနီပြည်တပ်မတော် KA ကပြောပါတယ်။လေကြောင်းတိုက်ခိုက်မှုတွေကိုစစ်ကောင်စီတပ်ကဘာကြောင့်ပို့ပြီးတော့လှုပ်ဆောင်လာရတာလဲ။သတင်းအပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရသတင်းပေးပို့ထားပါတယ်။လူခဲတဲ့ခုနှစ်လအတွင်းစစ်ကောင်စီတပ်ကလီကျောင်းနယ်ဘုံကျဲတိုက်ခိုက်ခဲ့တဲ့အခြေအနေတွေနဲ့ပတ်သက်ပြီးဂရနီတပ်မတော် KACA ချုပ်ဘူမူကြီးဖုံးနိုင်ကအခုလိုပြောပါတယ်မြတ်တော်ဖေးကကျွန်တော်ဒီမှာကြက်ခါတာလို့ကောရှတ်တော်ဘယ်လိုမဆက်မဆက်ဘယ်လိုမှကျွန်တော်ခုဖတ်စောင်းဒီဘတော့ထည့်ရခုနှစ်လရှိတယ်အဲ့ဒီတိုက်ခိုက်မှုတွေဟာ2014ခုနှစ်ဇန်နဝါရီလ3ရက်နေ့ကနေဇွန်လလကိုအထိဖြစ်တယ်လို့ဘူမူကြီးဖုံးနိုင်ကပြောပါတယ်စစ်ကောင်စီတပ်ကလေကြောင်းနဲ့ဗိုလ်ကျဲတိုက်ခိုက်မှုပုံမပြုတ်လောက်လာရတဲ့အကြောင်းနဲ့ပတ်သက်ပြီးတော့လေဘူမူကြီးဖုံးနိုင်ကအခုလိုပြောပါတယ်သူတို့စီတိုက်ရသူကသူ့လူကနာမြမင်းတပ်ပွဲမှာတဆုံမဲ့သူလေခေါ်ပြီးလေလေခေါ်ပြီးလာကျဲပြီးအလုံးလုံးလုပ်တယ်တမလိုက်ပြုတ်တော့ရှိတော့သူကဟိုစီကူတောင်းတော့ဘောလေသူဆိုလည်းမပြီးနေတိမရှိတဲ့လူလူပောင်ရေးကိုယ်ရည်ပျက်စီအောင်လုပ်တော့ဘောလေပြီးကူနေတဲ့သူလားဘိုးလားကျဲတာဖြစ်တယ်အဲ့လိုလုပ်တော့ခမမြတ်တယ်စစ်ကောင်စီတပ်ဟာတိုက်ပွဲအတွင်းအကြအဆုံများလာတဲ့အချိန်တိုင်းစစ်ရေးပြင်းမဲ့အရက်သားပြင်းမဲ့မခွဲခြားပဲလီကျောင်းတုံဘုံကျဲတိုက်ခိုက်မှုတွေကိုပိုပြီးလှုပ်ဆောင်နေတယ်လို့ဗိုလ်မှူးကြီးဖုံးနိုင်ကဆိုပါတယ်။ဂရင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့စီရင်အရဇန်နဝါရီလကနေဇွန်လအထိ6လအတွင်းစစ်ကောင်စီရဲ့လီကျောင်းဘုံကျဲတိုက်ခိုက်မှုကြောင့်အရက်သားကလေးငယ်6ယောက်အမျိုးသမီး2ယောက်အမျိုးသား4ယောက်နဲ့အချက်အလက်မရှိသူ1ယောက်တိစုပ်ခဲ့ပြီးကလေး6ယောက်အမျိုးသမီး14ယောက်နဲ့အမျိုးသား12ယောက်တို့ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။